PUBG Mobile ကနေဒီနေ့ casual season ဆိုပြီးမှ season နဲ့ပတ်သက်ပြီးမှ feature အသစ်တစ်ခုထွက်ရှိတာနာရှိပါတယ်ဒီမှာတကယ်ကျို casual season မှာပေါ့ဗျာလောကလွယ်ကူတဲ့ mission တွေဆိုရင်မှာ rank တင်မြောက်ဆိုတော့တော်တော်လေးကိုကောင်းမွန်တဲ့ reward တွေယူလို့ရတာဖြစ်ပါတယ်ဒီရဲ့ casual season ကဘယ်လိုပုံစံအလုပ်လုပ်ရဲဘယ်လိုပုံစံ mission တွေဆိုရမလဲဘယ်လိုပုံစံ rank တင်ရမလဲပေါ့ဗျာဒါနဲ့ပတ်သက်ပြီးကျွန်တော်အသေးစိတ်ဖော်ပြပေးတော့မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် video လေးကိုအစအဆုံးချိန်ဖို့တိုက်တွန်းလိုပါတယ်ဗျာ okay ဒါဆိုကျွန်တော်ပထမအဦးဆုံး C7S20 မှာတစ်ချက်နှိပ်လိုက်ပါပုံမှန်ဆိုရင်တော့ classic season တစ်ခုတည်းတွေးမြင်ရတာမျိုးရှိပါတယ်အခုချိန်မှာကြည့်မယ်ဆိုရင်တော့ casual season နဲ့ ultimate royale ဆိုရင်မှတွေးမြင်ရတာမျိုးရှိပါတယ်ဒီ ultimate royale လို့ကြည့်ရမယ်ဆိုရင်တော့23ရက်နေ့မှလာမှာဖြစ်ပါတယ်အနေအထားမှာကျွန်တော်တကယ်ချင်းတို့ဒီ ultimate royale နဲ့ပတ်သက်ပြီးမှ video အသေးစိတ်တင်ပြပါမယ်ရလက်ရှိချိန်မှာရှိမယ်ဆိုရင်တော့ casual season နဲ့ပတ်သက်ပြီးမှတစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာ question mark မှတ်နေလိုက်မယ်ဆိုရင်တော့ဒီရပတ်တယ်မြန်စီမစီကနေဖော်ပြပေးတာနားရှိပါတယ်အဓိကတကယ်ကျွန်တော်ပို့ရတဲ့ casual season မှာမလုပ်ရမလဲဆိုတော့ mission နေဆိုပြီးမှကျွန်တော် rank တင်ရမှာပဲဖြစ်ပါတယ်ဗျ rank နေတက်သွားတာနဲ့အများပေါ်တယ်တကယ်ကျွန်တော် reward တွေရရှိမှာဖြစ်ပါတယ်ဒီမှာကျွန်တော်ဘလိုပုံစံ mission နေလဲဆိုတာမေးစီရရှိပါတယ် classic mode မှာဆိုရတဲ့ mission နေမပါပါဘူးဗျ arena တို့ arcade တို့ home တို့ wow တို့ and rank တို့မှာတကယ်ကျွန်တော်ဒီ mission နေကိုဆိုရမှာဖြစ်ပါတယ်တပတ်မှကြည့်မယ်ဆိုတော့အများဆုံး point 1000ယူလို့ရတာဖြစ်ပါတယ်ဒီရကျွန်တော် casual season ကိုကြည့်မယ်ဆိုရင်ပုံမှန်ပို့ရ season အတိုင်းပဲဆိုတော့နှစ်လကြာမြင့်မှာဖြစ်ပါတယ်နလဆိုတော့ship pad တွေ့မြင်ရတာမျိုးရှိပါတယ်အများဆုံးပေါ့ဗျာ ship pad မှာနလမှာကြီးမဲ့ဆိုင်တကယ်ကျွန်တော်အနေနဲ့ point 8000လေးကျော်ယူလို့ရတာပဲဖြစ်ပါတယ်ဗျာဒီမှာချုပ် point ဘလောက်နဲ့ rank ဘလောက်တက်လဲဆိုတာမေးစီရရှိပါဗျာ tier wheel မှာချိတိုင်းမယ်ဆိုတော့ချိချိပါ casual bronze ကနေတကယ်ကျွန်တော်ကစမှာဖြစ်ပါတယ် casual silver ရောက်ဖို့ဆိုရင်တကယ်ကျွန်တော် point 900လို့ရတာဖြစ်ပါတယ် gold ရောက်ဖို့ဆိုရင် point 1000လို့ရတာဖြစ်ပါတယ်အဲ့လိုပုံစံပေါ့ဗျာ rank ကကျော်တက်သွားမှာဖြစ်ပါတယ်ဒီ casual season ရဲ့အမြင့်ဆုံး rank ကိုပြောရမယ်ဆိုရင်တော့ east ပဲဖြစ်ပါတယ် casual east ပေါ့ဗျာဒီမှာကျွန်တော် point 9000လေးပြည့်သွားပြီဆိုရင်တော့တကယ်ကျွန်တော် casual east ပေါ့ဗျာအမြင့်ဆုံးကျော်ရောက်ရှိသွားပြီပဲဖြစ်ပါတယ်ဒီမှာကျွန်တော် reward တင်တဲ့ပတ်သက်ပြီးမှပြောရမယ်ဆိုရင်တော့ casual bronze မှာချိရမယ်ဆိုတော့ဒီရပေါ့ဗျာ coupon တစ်ခုကိုရရှိမှာဖြစ်ပါတယ် collect ဆိုတာကျွန်တော်လုံလိုက်ပါမယ်ဗျာနောက်တစ်ခုပေါ့ဗျာ casual gold မှာချိရမယ်ဆိုတော့ဒီရ offer ကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီမှာကျွန်တော်တစ်ခုသိထားရမှာပါလဲဆိုတော့ classic season reward ပေါ့ဗျာဒီကျွန်တော် tier reward မှာချိမယ်ဆိုရင် gold မှာလဲဆိုတော့ဒီ offer ကိုတွေ့မြင်ရတာမျိုးရှိပါတယ်အဲ့တော့ကျပုံမှန်ရရှိနေတဲ့ပေါ်ရ tier reward ပဲဖြစ်ပါတယ်ဒါမှမဟုတ် casual season မှာချိရမယ်ဆိုတာဒီကောင်ကျော်တွေးမိဟာတာမျိုးရှိပါတယ်ဗျာတကယ်ချင်းတို့เนี่ยဘယ်တစ်ခုမှကျော်အရင်ဆုံး goal ရောက်လဲပေါ်ရအကောင်ကျော်ရရှိမှာဖြစ်ပါတယ်ပထမအဦးဆုံးတော့ပေါ်ဗျာဒီမှာပဲတကယ်ချင်းတို့ casual season မှာလဲပေါ်ရ goal ရောက်သွားတယ်ဆိုရင်ဒီ outfit ကိုရရှိမှာမဟုတ်ပါဘူးဒီ outfit နေရာမှာပေါ်ရ season token တကယ်ချင်းတို့စုစုပေါင်း900ရရှိမှာပဲဖြစ်ပါတယ်ဗျာ casual platinum မှာချိရမယ်ဆိုတာ22ပဲဖြစ်ပါတယ်ပုံမှန်ပေါ့ဗျာ classic season reward ရဲ့ကျော် tier reward မှာရရှိတဲ့ item တွေကိုပေါ့ဗျာဒီ casual season မှာလည်းတွေ့မြင်ရတာမျိုးရှိပါတယ်ဗျာကြီးကြီးပါအဓိကတော့ငွေချင်းတို့နဲ့ season token တွေတောက်လျှောက်ရရှိမှာဖြစ်ပါတယ် ground မှာကြီးရမယ်ဆိုရင်တော့ပေါ့ဗျာသူရဲ့ကျော် avatar ကိုတွေ့မြင်ရမှာဖြစ်ပါတယ်အပူအပေါ့ဗျာပုံမှန် season နဲ့မတူတော့ပါဘူးဗျာသူရဲ့ကျော် name tag ကိုကြီးရမယ်ဆိုရင်လည်းဒီ casual ရဲ့ပေါ့ဗျာ name tag ကိုတွေ့မြင်ရမှာဖြစ်ပါတယ်အပူအကောင်နဲ့မတူတော့ပါဘူးဗျာအဲ့တခုတော့ကျော်ရှိတာဖြစ်ပါတယ်ဥမာကြီးရမယ်ဆိုရင်ကြီးကြီးပါ casual is မှာကြီးရမယ်ဆိုရင်ဒီ frame ကိုရရှိမှာဖြစ်ပါတယ်ဒီ frame ကလည်းကျော်ပေါ့ဗျာပုံမှန် season ရဲ့ frame နဲ့မတူပါဘူးဗျာနောက်တော့ငွေချင်းတို့နေ casual season မှာပေါ့ဗျာ ace ရောက်သွားတယ်နောက်တစ်ခုကအပေါ်အပေါ်ဗျာကျော်ပုံမှန်ဆုံးနေကြကျော် classic ပေါ့ဗျာဒီကျော် season မှာလည်းငွေချင်းတို့အနေနဲ့ ace ရောက်သွားတယ်ဆိုရင်ဒီကနေ့တကယ်ကျော်ဒီရဲ့ frame ကိုရရှိမှာပဲဖြစ်ပါတယ်ဗျာချိချိပါဒီ jewel ace of the frame ကိုရရှိမှာဖြစ်ပါတယ်လက်ရှိပေါ့ဗျာဒီကျော် casual season မှာလည်း ace ရောက်ရမှာဖြစ်ပါတယ်ကျော်ပုံမှန် season မှာလည်းငွေချင်းတို့ ace ရောက်ရမှာပဲဖြစ်ပါတယ်ဗျာဒါဆိုကျော်ဒီရဲ့ frame ကိုရရှိမှာပဲဖြစ်ပါတယ်ဗျာဒီမှာကျော် beta version အစမှာကြည့်မယ်ဆိုရင်တော့ concrete frame ကျော်ထည့်ထားပေးတာမျိုးရှိပါတယ်ဒါပေမဲ့ player အများစုအနေနဲ့မကြိုက်တော့ခါကျတော့ပေါ့ဗျာ concrete frame ကိုဒီလိုလွယ်လွယ်ကူကူနဲ့ရရှိရမမိုက်ဘူးစိမ့်မှာပေါ့ရမှာကျော်အများကြီးကျော်ပြောကြတာမျိုးရှိပါတယ်အနောက်ဘက်မှာကြည့်မယ်ဆိုရင်တော့ PUBG Mobile ဘက်ကနေဒီ frame အစ်စ်ကိုထည့်ပေးလိုက်တာပဲဖြစ်ပါတယ်ဗျာနောက်တစ်ခုတော့ကျော်ဒီမှာကြည့်မယ်ဆိုရင်တကယ်ကျွန်တော်အနေနဲ့ဒီ EXP တွေကိုတွေးမြင်ရမှာဖြစ်ပါတယ်ဒီကတ်တွေပေါ့ဗျာဒီကတ်တွေကိုတကယ်ကျွန်တော်အနေနဲ့ဘယ်မှာအသုံးပြုရမလဲဆိုတာမေးစရာရှိပါတယ်ဗျာပထမအဦးဆုံးနေတော့တကယ်ကျွန်တော်ဒီကတ်ရရှိပြီးပြီဆိုရင်ပေါ့ဗျာချက်ချင်းကျော်ဒီကတ်ကိုအသုံးပြုလို့မရပါဘူးဗျာဒီ casual season မှာပေါ့ဗျာတကယ်ကျွန်တော် casual AC ရောက်ရမှာဖြစ်ပါတယ် AC ရောက်မှတော့တကယ်ကျွန်တော်နေဒီကတ်ကိုအသုံးပြုလို့ရမှာပဲဖြစ်ပါတယ်ဗျာဒီကတ်တွေကိုဘယ်မှာအသုံးပြုရမလဲဆိုတော့ event shop ထဲဝင်လိုက်ပါ casual season မှာကြည့်မယ်ဆိုရင်ဒီကတ်နဲ့ပေါ့ဗျာတကယ်ကျွန်တော်ကိုကြိုက်တဲ့ item ဝယ်လို့ရတာပဲဖြစ်ပါတယ်ဗျာချီချီပါဒီမှာကြည့်မယ်ဆိုရင် home နဲ့မှာတွေ့မြင်ရတဲ့ item တွေရှိရဖြစ်ပါတယ်စိတ်ဝင်စားစရာကောင်းတာဒီကောင်ပဲဖြစ်ပါတယ်ဒီကောင်းတော့ကျော်ပါလဲဆိုတော့ elimination effect ပဲဖြစ်ပါတယ်တကယ်ကျော် arena မှာအလုံးလုံးမှာဖြစ်ပါတယ်တခြားနေရာမှာအလုံးမလို့ပါဘူးဗျတကယ်ကျော်ရန်သူကိုရှင်းလိုက်တဲ့အခါဒီ elimination effect ကိုတွေးမြင်ရမှာဖြစ်ပါတယ်ဒီပုံစံပေါ့ဗျဒီကောင်းကိုကြည့်ရမယ်ဆိုတော့ coin တကယ်ကျော်3000နဲ့ဝယ်လို့ရတာဖြစ်ပါတယ်ဒီ coin တွေကတကယ်ကျော်ဒီနေရာမှာ line မှာအသုံးပြုလို့ရတာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျော် mission တွေနဲ့ပတ်သက်ပြီးမြန်မာတစ်ချက်လောက်ပြောကြည့်ကြည့်အောင်ဗျာဒီ mission တွေကိုကြည့်ရမယ်ဆိုတော့တပတ်ခါပြောင်းမှာဖြစ်ပါတယ်တပတ်တွေမှာတကယ်ကျော်ဒီ mission တွေအကုန်လုံးဖြစ်ရင်ဖြစ်ပါမဖြစ်ဘူးဆိုရင်နောက်တစ်ပတ်ကျရင်ဒီ mission တွေကိုတွေးမြင်ရမှာမဟုတ်ပါဘူး mission အစ်တတွေကျော်လာမှာပဲဖြစ်ပါတယ်ဗျာဒီ mission တွေထဲမှာကြီးရမယ်ဆိုရင်လည်းပေါ့ဗျာဒီမှာကျော် repeatable ဆိုရင်မှဖော်ပြပေးတာရှိပါတယ်ဥပမာဆိုကြပါစို့ဗျာ repeatable ကဘာကိုပြောရလဲဆိုတော့ဒီ mission တစ်ခုတည်းကိုတကယ်ကျွန်တော်အနေနဲ့
နောက်မှာကျော် 0.4 ဆိုရင်မှပေါ်ပြပေးတာရှိပါတယ်၄ကဆိုတော့ဖြည့်လို့ရတာပဲဖြစ်ပါတယ်ဗျအဲ့ဒါကိုကျွန်တော် repeatable လို့ပြောတာဖြစ်ပါတယ်ကျွန်တော်ပထမဦးဆုံးတော့ mission တွေကိုကျွန်တော်ခွဲထားပေးတာမျိုးရှိပါတယ်ကျွန်တော်ပထမဦးဆုံး arena ရဲ့ mission တွေကိုတစ်ချက်လောက်ပြောကြည့်အောင်ဗျ arena ကိုကျွန်တော်ရွေးလိုက်ပါမယ်ပထမတစ်ခု mission ကိုပြောရမယ်ဆိုတော့ enran classic မှာဖြစ်စီ arena မှာဖြစ်စီ arcade မှာဖြစ်စီ war မှာဖြစ်စီပို့ဗျ minute 30ချိန်ပေးရမှာဖြစ်ပါတယ်ဒါဆိုကျွန်တော်ရင်း mission တစ်ခုကပြည့်သွားပါလိမ့်မယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ archive adventure 5 timing arena match ဆိုရင်မှပေါ်ပြပေးတာရှိပါတယ်နောက်တစ်ခုက legendary 10 timing arena match နောက်တစ်ခုကိုကြည့်ရမယ်ဆိုရင်တော့Archive Streak 15 timing arena match ဆိုရင်မှပေါ်ပြပေးတာရှိပါတယ်ဒီသုံးခုကဘာကိုပြောရလဲဆိုတော့တကယ်ကျွန်တော်တို့အနေနဲ့ပုံမှန်ပေါ်ပြ arena မှုဆိုတော့ဗာဒီရဲ့ mission တွေကပြည့်သွားမှာဖြစ်ပါတယ်ဥပမာပြောရမယ်ဆိုရင် arena မှာရန်သူကကိုယ်ကိုရှင်းလိုက်တယ်ကိုကအဲ့ရန်သူကိုပဲပြန်ရှင်းလိုက်တယ်ဆိုတော့ mission တွေဘာတွေပြည့်တာမျိုးရှိပါတယ်ဒါနဲ့ပတ်သက်ပြီးမှတကယ်ကျွန်တော်ဘာမှစိတ်ပူစရာမလိုပါဘူးဗျတကယ်ကျွန်တော် adventure တော့နောက်ကွာ legendary တော့နောက်ကွာ streak တော့ပေါ့ဗျာပုံမှန် arena မှုတကယ်ကျွန်တော်ကောင်းကောင်းကင်းနေဆိုတော့ဗာဒီရဲ့ mission သုံးခုလုံးကပြည့်သွားမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ win 5 arena matches ဆိုရင်မှပေါ်ပြပေးတာရှိပါတယ်ဒါကတော့ arena မှာစုစုပေါင်းကျွန်တော် 9 ဝင်းနိုင်အောင်ဆိုးရမှာဖြစ်ပါတယ်ကျွန်တော်ကတော့နိုင်အောင်ဆိုးပြီးသွားပြီဖြစ်ပါတယ်ဒါပေမဲ့ဒီရဲ့ mission ကပြည့်တာမျိုးမရှိသေးပါဘူးဗျ PUBG Mobile လဲဆို error လို့ထင်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ become the winning team MVP 5 time arena match ဆိုရင်မှပေါ်ပြပေးတာရှိပါတယ်9ပွဲလုံးမှာကျွန်တော် MVP ရရင်မှအပွဲမှာကျွန်တော်နိုင်ရမှာဖြစ်ပါတယ်ကိုကိုတိုင်းဆို MVP ရရင်မှနိုင်ရမှာပေါ့ဗျာဒါဆိုကြဒီရဲ့ mission ကလည်းပြည့်သွားပါလိမ့်မယ် repeatable ဆိုရင်ပေါ်ပြပေးတာရှိပါတယ်ဒီ mission ကိုကြည့်မယ်ဆိုရင်နှစ်ခါဖြည့်လို့ရတာပဲဖြစ်ပါတယ်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုရင် achieve first blood fight time arena matches ဆိုရင်ပေါ်ပြပေးတာရှိပါတယ်ဒါတော့ arena မှာတကယ်ကျွန်တော်အနေနဲ့သစ္စာပေါင်းပေါ့ဗျာ၅ပွဲမှာကိုကရန်သူပထမအုပ်တွေရှင်းတဲ့သူဖြစ်ခဲ့တယ်ဆိုရင်တော့ဒီ mission ကလည်းပြည့်သွားမှာဖြစ်ပါတယ်ဒါတော့ကျွန်တော် arena နဲ့ပတ်သက်ပြီးမှပဲဖြစ်ပါတယ်နောက်တစ်ခုကတော့ arcade mode နဲ့ပတ်သက်ပြီးမှတစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာဒီ arcade တမှာကြည့်ရမယ်ဆိုရင်ပထမတစ်ခုကတော့ဗျာတူတူပဲဖြစ်ပါတယ်တကယ်ကျွန်တော်အနေနဲ့ enrank မှာဖြစ်စေ arena မှာဖြစ်စေ arcade မှာဖြစ်စေသစ္စာပေါင်းပေါ့ဗျာမိနစ်30ချိန်ပေးရမှာဖြစ်ပါတယ်ဒီရဲ့ mission ကပြည့်သွားပါလိမ့်မယ်ဒီကောင်ကိုကြည့်ရမယ်ဆိုရင် repeatable ပေါ့ဗျာအခါ20ထိတကယ်ကျွန်တော်ဖြည့်လို့ရတာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ destroy a total of 3 fighter jet piloted by enemy in payload ဒါတော့တကယ်ကျွန်တော်ပေးလို့မဆိုးရမှာဖြစ်ပါတယ်အမှကြည့်မယ်ဆိုရင် jet fighter 30ကိုတကယ်ကျွန်တော်ပစ်ချရမှာဖြစ်ပါတယ်ဒါဆိုကျွန်တော်ဒီ mission ကပြည့်သွားပါလိမ့်မယ်ဒီကောင်ကိုကြည့်မယ်ဆိုရင်တကယ်ကျွန်တော်နှစ်ခါဖြည့်လို့ရတာပဲဖြစ်ပါတယ်ဗျာနောက်ခုကတော့တင့်ကား30ကိုဖြည့်စီရမှာဖြစ်ပါတယ်တင့်ကား30ကိုဖြည့်စီတာဘယ်လိုပုံစံလဲဆိုတော့ပုံမှန်ပေါ့ဗျာတင့်ကားကိုတကယ်ကျွန်တော်ဖြည့်စီလို့မရပါဘူးဗျာအထက်မှာကျွန်တော်ရန်သူရှိရမှာဖြစ်ပါတယ် fighter jet ကလည်းသဘောတရားတူတူပဲဖြစ်ပါတယ်ရန်သူကဆို fighter jet စီးနေရမှာပဲဖြစ်ပါတယ်ဗျာအဲ့လိုပုံစံပေါ့ဗျာရန်သူကတင့်ကားမောင်းနေတဲ့စုစုမောင်းပေးအဲ့လိုပုံစံတင့်ကား30ကိုတကယ်ကျွန်တော်ဖြည့်စီလိုက်တယ်ဆိုတော့ဒီ mission ကပြည့်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ဒီရဲ့ armor mech ပေါ့ဗျာ robot ကျော်စီးနေတဲ့ရန်သူပေါ့ဗျာဒီဆို robot ကိုတကယ်ကျွန်တော်ဖြည့်စီရမှာဖြစ်ပါတယ်ဒီကနေ့ချိန်မှာဆိုရင်တကယ်ကျွန်တော် point ရရှိမှာဖြစ်ပါတယ် robot ကျော်3ခုကိုဖြည့်စီရမှာဖြစ်ပါတယ်နောက်တစ်ခုကိုပြောရမယ်ဆိုရင်တော့ win 1 arcane mode war match ဒါကျော် war မှာတပွဲနိုင်အောင်ဆိုးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ quick match မှာတကယ်ကျွန်တော်တပွဲနိုင်အောင်ဆိုးရမှာဖြစ်ပါတယ်နောက်ကိုချီရမယ်ဆိုရင် sniper training မှာတကယ်ကျွန်တော်တပွင်းနိုင်အောင်ဆိုးရမှာဖြစ်ပါတယ်ပေးလုံးမှာတပွင်းနိုင်အောင်ဆိုးရမှာဖြစ်ပါတယ်နောက်ကိုကတော့ deal total of 20,000 damage to vehicle operated by enemy in payload mode ဒါတော့ပေးလုံးမှာဆိုရန်သူတွေရပေါ်ရမော်တော်ယာဉ်တွေဘာတွေစီးနေတယ်ဆိုရင်အက်ကားတွေကိုရ damage ပေးရမှာဖြစ်ပါတယ်ဖောက်ပွေးလိုက်လည်းရပါတယ်ပြဿနာမရှိပါဘူးဗျာ damage 1000ပေးရဆိုရင်တော့ဒီ mission ကပြည့်သွားမှာဖြစ်ပါတယ်နောက်ကို mission ကိုပြောရမယ်ဆိုရင်တော့ pilot and armor mech in 5 pilot match ဆိုမှာပေါ်ပြပေးတာရှိပါတယ်ဒါတော့တကယ်ကျွန်တော်အနေနဲ့ပေးလုံးမို့မှာပေါ့ဗျာကိုကိုတိုင်ကဒီက robot ကိုကျွန်တော်၅ဝက်စီးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ပေးလုံးမှာပေါ့ဗျာဒီက fighter jet ကို၅ကကျွန်မောင်းရမှာဖြစ်ပါတယ်နောက်တစ်ခုကတော့ပေးလုံးမှာဒီကတင့်ကားကိုပေါ့ဗျာစစ်စစ်ပေါင်းကျွန်တော်၅ကမောင်းရမှာပဲဖြစ်ပါတယ်ဒါဆိုဒီကပေါ့ဗျာ arcade mode မှာတွေ့မြင်ရတဲ့ mission တွေကျွန်တော်ပြည့်သွားပြီပဲဖြစ်ပါတယ်ဗျာနောက်တစ်ခု mission နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ home game play ဆိုမှာပေါ်ပြပေးတာရှိပါတယ်ဒါတော့ home မှာတွေ့မြင်ရတဲ့ mission တွေပဲဖြစ်ပါတယ်ပထမတစ်ခုကတော့ကျွန်တော်မပြောတော့ပါဘူးပုံမှန်အတိုင်းပဲဖြစ်ပါတယ်နောက်တစ်ခုကတော့use 5000 home coin ဆိုမှပေါ်ပြပေးတာရှိပါတယ်ဒါတော့တကယ်ကျွန်တော်နေ home coin 9000သုံးရမှာဖြစ်ပါတယ် shop ထဲမှာလာရင်တကယ်ကျွန်တော်ကိုကြိုက်တဲ့ item ပေါ်ပြ home coin နဲ့ဝယ်လို့ရတာဖြစ်ပါတယ် home coin 9000သုံးလိုက်တယ်ဆိုရင်ဒီ mission ကပြည့်သွားပါလိမ့်မယ်နောက်တစ်ခုကတော့ attend 5 home party ဆိုမှပေါ်ပြပေးတာရှိပါတယ်တကယ်ကျွန်တော်နေဒီမှာပေါ်ပြ party လုပ်တဲ့နေရာတွေတွေ့မြင်ရမှာဖြစ်ပါတယ်ချီချီပါ the home party အနေပါတွေတွေ့တယ်ဆိုရင်တကယ်ကျွန်တော်အဲ့မှာ visit လုပ်လိုက်ပါအဲ့လိုပုံစံတကယ်ကျွန်တော်နေ party 9ဝက်တက်လိုက်တယ်ဆိုရင်ဒီ mission ကလည်းပြည့်သွားပါလိမ့်မယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ကိုယ့်ရဲ့အိမ်ကိုကိုပေါ်ရ9ခါချော့ဝင်ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်ဒီ mission ကလည်းပြည့်သွားပါလိမ့်မယ်နောက်တစ်ခုကတော့ visit another player home 7 time ဒါတခြား player ရဲ့အိမ်ကိုပေါ်ရတကယ်ကျွန်တော်လေရမှာဖြစ်ပါတယ်ပုံမှန်အတိုင်းပဲဖြစ်ပါတယ်ဒီများမှနေလိုက်ပါအိမ်ကြီးအများကြီးတွေ့မြင်ရမှာဖြစ်ပါတယ် visit ဆိုတာတကယ်ကျွန်တော်နေလိုက်ရုံဖြစ်ပါတယ်သူ့အိမ်ရောက်ရှိသွားမှာဖြစ်ပါတယ်စုစုပေါင်းပေါ်ရတကယ်ကျွန်တော်9ယောက်အိမ်ကိုလေလိုက်တယ်ဆိုရင်တော့ဒီ mission ကလည်းပြည့်သွားမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုင် interact with your butler on 5 day this week ဆိုမှာပေါ်ပြပေးတာရှိပါတယ်ဒီအပတ်မှာပေါ်ရတကယ်ကျွန်တော်ကိုယ့်အိမ်က butler ပေါ်ဗျာဒီမှာရှိမယ်ဆိုရင်ကိုယ့်အိမ်မှာပေါ်ဗျာ
အရှိမကျဘက်ကလောက်တယောက်ရှိမှဖြစ်ပါတယ်သူနဲ့ကျောစကားပြောရမှဖြစ်ပါတယ်ဒါဆိုကျော်ရရဲ့မရှင်ကပြည်သွားမှဖြစ်ပါတယ်နောက်ခုမရှင်ကိုပြောရမယ်ဆိုရင်တော့တခြား player ရဲ့အိမ်ကနေပေါ်ရသူတို့တစ်ပင်ကနေဒီက home ကျော်ယူရမှဆိုရင်မှဖော်ပြပေးထားရှိပါတယ်ကျွန်တော်ပေါ်ရ3-4ယောက်ရဲ့အိမ်မှာဒီက home ကျော်သွားယူပါတယ်အပင်ကနေပေါ်ဗျာဒီမှာကျွန်တော်ကတော့ home ကျော်တို့ရပါတယ်ဒါမျိုးဆိုမရှင်ပြည်တာမျိုးတော့မရှိပါဘူးဗျာဘာကြောင့်လဲတော့မပြောတတ်ပါဘူးဗျာဒါတော့ငင်းချင်းကလည်းစူးစူးပေါင်းကကို9ကလူရမှဖြစ်ပါတယ်ကျွန်တော်ကတော့မင်းတဲ့အတိုင်းပဲကျွန်တော်အိမ်မှာကျောဘာမှမရှိပါဘူးဗျာဘာမှကျောအိမ်လည်းမဆောက်ရသေးပါဘူးဗျာဒါကြောင့်ပေါ့ဗျာကျွန်တော်တခြား player ရဲ့အင်ကိုဝင်လိုက်ပါတယ်အမှချိန်မဲ့ဆိုရင်ကျွန်တော်ငက်လိုက်ရှာပါတယ်ငက်စင်ပေါ့ရဒီမှာချိန်မဲ့ဆိုရင်ကျွန်တော် messenger ကိုနှိပ်လိုက်ပါတယ်အမှဆိုရင် message တစ်ခုရေးလိုက်ပါတယ် send ဆိုတာနှိပ်လိုက်ပါတယ်အဲမဲ့ကျွန်တော်ဒီမှာဒီ mission ကပြည်တာမျိုးမရှိပါဘူးဗျာကိုယ်အိမ်မှာပေါ့ရတဲ့ကျွန်တော်ငက်ရှိတယ်ကိုယ်အိမ်ကနေလွတ်မှာကျော်ဒီ mission ကပြည်မယ်လို့ထင်ပါတယ်တကယ်ကျွန်တော်ဒီမှာလည်းကိုယ်အိမ်မှာပေါ့ရတဲ့ကျွန်တော် net standing ပါတယ်ရှိရဆိုရင်အမှ messenger မှာပေါ့ရခြိုက်တဲ့ message ရေးမှာကျွန်တော်လွတ်ကြည့်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာ okay ဒါဆိုတော့ home game play mission နေနဲ့ပတ်သက်ပြီးမှပဲဖြစ်ပါတယ်နောက်တစ်ခုကတော့ war နဲ့ပတ်သက်ပြီးမှတစ်ချက်လောက်ပြောကြည့်ကြည့်အောင်မြာ war mode ပေါ့ဗျာပထမတစ်ခုကတော့ကျွန်တော်2ပဲဖြစ်ပါတယ်ဒုတိယတစ်ခုပြောရမယ်ဆိုရင်တော့ဒီက war မှာပေါ့ရတဲ့ငွေကြောင့် multiplayer ပေါ့ဗျာ2ယောက်ပွဲကျော်4ယောက်ပွဲဆိုးရမှာဖြစ်ပါတယ်5ဝဲ9ယောက်ဆိုးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ war မှာပေါ့ရ10ဝဲဆိုးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ war မှာပေါ့ရတဲ့ငွေကြောင့်မတူညီတဲ့မြေပုံတွေကျွန်တော်10ခုဆိုးရမှာပဲဖြစ်ပါတယ်ဗျာဒါဆိုကျော်ဒီ mission တွေကလည်းပြည့်သွားမှာဖြစ်ပါတယ်နောက်တစ်ခုကြည့်ရမယ်ဆိုရင် unranked classic ပေါ့ဗျာဒါဆို unranked မှာဆိုးရမယ့် mission တွေပဲဖြစ်ပါတယ်unrank မှာအဆင့်3ပြွင့်ဝင်အောင်ပြ3ကဆိုးရမှာဖြစ်ပါတယ်နောက်တစ်ခုက unrank မှာကျတော့တပွဲနိုင်အောင်ဆိုးရမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးဝင်ရတဲ့ mission တွေကိုဘယ်လိုပုံစံဖြည့်ရမလဲဒါနဲ့ပတ်သက်ပြီးမှကျကောင်းကောင်းနားလေသဘောပေါက်သွားရလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒီမှာကြည့်ရမယ်ဆိုရင်ပုံမှန်ပေါ့ရတကယ်ချင်း mission တွေပါလေဆိုးတော့ဘာ point တွေရရှိမှာဖြစ်ပါတယ် point တွေတက်သွားမှာဖြစ်ပါတယ် point တွေတက်သွားနေမှာတကယ်ချင်း reward တွေလည်းရရှိသွားမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်လက်ရှိဒီ video လေးကတော့လောက်ပါပြီဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထုတ်မြင့်ကျေးဇူးတင်ရှိပါတယ်ဗျာ